ကဲဒီနေ့တော့လက်သလောဟော့နေတဲ့သတင်းတွေကတခုဖြစ်တယ် iPhone 40အကြောင်းကိုလာပြောကြတာပေါ့နော်အဲ့တော့အရင်တော့ကဒီ iPhone 12 series ကနေပြီးတော့မှ30 series changes မှာတော့ဒီ30 series မှာကအပြောင်းလဲတွေတိတ်ပြီးတော့အများကြီးကျွန်တော်မတွေ့ခဲ့ရအောင်အခုလာမယ့် iPhone 40ကြလို့ရှိရင်တော့ 30 test ကိုပို့ပြီးတော့မှ changes တွေရော improvement တွေရောအများကြီးလုပ်ထားတယ်ကျွန်တော်သိရတယ်အဲ့တော့ group leader ready ဖြစ်ပြီဆိုလို့ရှိရင်ကျွန်တော်တို့စပြီးတော့မှဆွေးနွေးကြတာပေါ့โอเคแล้วดีเนี่ย iPhone 40 Lite M อ่ะก็อะยังเราจะดู mini version ဆိုတာထပ်ပြီးတော့မပါလာတော့ဘူးလို့ပြောတယ်ဗျ။အဲ့တော့အဲ့ဒီအစားကိုပါလာမှာက Max ဆိုတဲ့ version တစ်ခုထပ်ပြီးပါလာမယ်ပေါ့နော်။အဲ့တော့ကျွန်တော်ရဲ့ဒီ Lite App ကဘယ်လိုဖြစ်သွားမလဲဆိုလို့ရှိရင် iPhone 40, 40 Pro, 40 Max နဲ့ 40 Pro Max ဆိုပြီးတော့မှဒါ၄မျိုးလာမယ်။အဲ့တော့ကြားထားတဲ့သတင်းတွေအရတော့ screen size က iPhone 40နဲ့ 40 Pro ကတော့ 6.1 inch ရှိမယ်။ iPhone 40 Max နဲ့40 Pro Max ကတော့သူက screen size က 6.7 inch ချိမယ်လို့တည်ထားတယ်ပေါ့နော်အဲ့တော့မြင်တောင်ပြောမယ်ဆိုလို့ရှိရင် 40 Pro နဲ့ 40 Pro ကတော့ကျွန်တော်လက်ရှိသုံးနေတဲ့ iPhone 30 size လောက်ပေါ့နော်ရှိလိမ့်မယ်အဲ Pro Max နဲ့ iPhone 40 Max ကတော့ကျွန်တော်လက်ရှိသုံးနေတဲ့ iPhone 30 Pro Max size လောက်တာတွားလိမ့်မယ်ပေါ့နော်ဒါကိုလူလူမြင်တောင်တစ်ချက်ပြောပြပေးတာအဲ့တော့ဗျာဆိုတော့ mini ကသူ့ရဲ့ size က compact ဖြစ်တယ်ဆိုပေမဲ့လေကျွန်တော်တကယ်တမ်းကျတော့ battery life ကကျတော့အလောက်မခံတော့ကျတော့ mini version ကတိတိအားမရအောင်ဖြစ်နေတာအဲ့ဒီအစားအုံမအောင်ကျွန်တော် sacrifice ကြီးကြီးနဲ့ mass ပါလာတော့နေတော့ပို့ပြီးတော့မှကျွန်တော်ဒါကိုတဘောကြရပြောရမယ်ပေါ့နော်အဲ့တော့ကျွန်တော်ပြောမယ်ဆိုရင်ဗျဟို iPhone 40 mass ကလည်းသူ့ရဲ့အတွင်းမှာ spec တွေကအကုန်လုံးက iPhone 40 ရိုးရိုးနဲ့ကအတူတူပဲအဓိကကွာသွားတာသူ့ရဲ့ screen size ကပဲကွာသွားတာဆိုတော့ကြားထားတဲ့သတင်းတွေရတော့ဟိုဈေးနှုန်းအနေနဲ့ဆိုလို့ရှိရင် iPhone 40 ရိုးရိုးထက်ကိုနည်းနည်းပဲပို့ပြီးတော့မှများမယ် iPhone 40 Pro Max လောက်လည်းသူကဈေးကမကြီးနိုင်တော့ဟိုပြောရင် iPhone မှာကျွန်တော် 6.7 inches ကိုခံချင်တဲ့သူတွေအတွက်အရင်ကကျွန်တော် iPhone Pro Max ဆိုင်လောက်ကြီးဈေးကိုကြီးသွားပြီးတော့မှပေးပြီးတော့ဝယ်စရာမလိုဘဲနဲ့ဒီ Max ဆိုတဲ့ version တစ်ခုကိုကျွန်တော်ကဝယ်လို့ရတော့မယ်ပေါ့နော်မဆိုးဘူးဒါထက်တော်တော်လေးကိုအဆင်ပြေတယ်ပြောရမယ်ပေါ့နောက်တစ်ခုကတော့ display တိုင်းပေါ့နော်အခုလူတွေလည်းမှတ်မိမယ်ထင်ပါတယ်အရင်နှစ် iPhone 30 series ဒီမှာကလေးကတရင်နေထွက်ထားတာဒီ LDPO display တွေသုံးမယ်ဆိုပြီးတော့မှပေါ့နော်အဲဒီနေ့မှာတော့ကျွန်တော်ဒီ LDPO display တွေကပို့ပြီးတော့မှနှီးဆက်လာပြီလို့ပြောလို့ရတယ်ဗျအဲအရင်နှစ်ကုန်ပိုင်းကပဲဒီ LG ကနေပြီးတော့မှကြီးညာတဲ့ထုတ်ထုတ်ထားတာရှိတယ်သူတို့အနေနဲ့ဒီ Apple address ကို display တွေကို official ထုတ်ပြီးတော့မယ်ဆိုပြီးတော့မှတရင်နေထွက်ထားတာရှိတယ်နောက်လက်ရှိမှာက Apple address ကို display ကိုအဓိကထုတ်ပေးနေတာက Samsung ဒီမှာ Samsung ရဲ့ display တွေဘယ်လောက်ကျန်လဲဆိုတာပေါ့เนาะအဲ့တော့ဒီနေ့ထဲမှာတော့သူ Apple အနေနဲ့ကဒီ LDPO display တွေကိုဒီ Samsung ကနေရော LG ကနေရောသူတို့ယူပြီးတော့မှသုံးမယ်လို့တင်နေထားတာရှိတယ်။ဆိုတော့ဒီ LDPO display ရဲ့အားသာချက်ကကျွန်တော်တို့ battery အားသာတတ်တာပြီးတော့မှ refresh rate ကိုလည်းအနည်းဆုံး 1Hz ကနေပြီးတော့မှ 120Hz ကို auto adjust လုပ်ပေးနိုင်တယ်ဆိုတော့ဒီနေ့ iPhone ရဲ့ display ရတဲ့တေချာပေါက်စိတ်ဝင်စားစရာကောင်းလာတော့အမှန်ပဲဗျာဒါပေမဲ့အပြော်တော့မစောနေဘူးကိုလူလိုဘာလို့လဲဆိုလို့ရှိရင်စီးပွားရေးအကွက်ကိုအရန်ကိုမြင်တဲ့ကိုရွှေတင်ကိုအကြောင်းကိုသိတယ်မလားဆိုတော့ဒီလို LDPO display ကိုကျွန်တော်တို့ Pro version မှာပဲထည့်ပေးလိုက်မယ်ဆိုလို့ရှိရင်ဘယ်လိုနေမလဲပေါ့နော်အဲ့တော့အားလေးတစ်ချက်ရှိပါတယ်နောက်တစ်ခုရှိတာကတော့ဒီ LAMP 6ရက်နေကြလို့ရှိရင် WWDC ပေါ့နော်သူတို့ရဲ့ software ဒီ launch နေရှိမယ်အဲ့ဒီမှာတော့ကျွန်တော်ဒီ AOD တွေပါလာမလားမပါလာမလားဆိုတော့ကျွန်တော်အဲ့မှာစောင့်ကြည့်ဖို့တော့လိုလိမ့်မယ်အဲ့တော့ AOD ဆိုတာလည်းလက်ရှိခေတ်မှာတော့ Android သမားတွေတကတော့မထူးဆန်းတော့ပါဘူးဒါပေမဲ့ Apple user တွေတကတော့ညှော်လင့်ချက်တစ်ခုပဲပေါ့အဲ့တော့အဲ့ပွဲကြောင့်ကျွန်တော်ဆက်ပြီးမှကြည့်ကြတော့ဒါလေးကိုတော့ဟုတ်ပြီဆက်ကြတာပေါ့အဲ့တော့ design နဲ့ build quality ဘိုင်းကိုဆက်ကြတာပေါ့နော်ဆိုတော့ build quality ဘိုင်းမှာဆိုလို့ရှိရင်ကျွန်တော်တို့ဒီသူရဲ့ base frame တွေကအရင်လို aluminium နဲ့ stainless steel တွေမဟုတ်တော့ဘဲနဲ့ titanium alloy နဲ့လာမယ်ပေါ့နော်အဲ့တော့ပို့ပြီးတော့မှဒီ base frame တွေကချိတ်ရပွင့်ရတွေကိုအရင် version တွေထက်ကိုပို့ပြီးတော့မှခံနိုင်ရရှိလိမ့်မယ်လို့ကျွန်တော်ထင်တယ်ပေါ့နော်အဲ back cover အနေနဲ့ကတော့ဒီအတိုင်း glass ပါပဲဒီမှာတော့တိတ်ပြီးတော့မှထူးခြားမှုတွေရှိနေမှာတော့မဟုတ်သေးဘူးနောက်တစ်ခုကတော့ကျွန်တော်ဒီ Apple အနေနဲ့သူတို့ iPhone တွေကိုတစ်နှစ်တစ်နှစ်ထုတ်တဲ့ခါမျိုးမှာ unique ဖြစ်တဲ့ color လေးတွေထုတ်လို့ရှိတယ်ပေါ့နော်အဲ့တော့ဥပမာပြောရမယ်ဆိုလို့ရှိရင် iPhone 11 series လုံးကတော့midnight green ထုတ်ခဲ့တယ်ပြီးလို့ရှိရင် iPhone 12 series မှာဆိုလို့ရှိရင် pacific blue နဲ့ iPhone 30 series မှာဆိုလို့ရှိရင်တော့ sierra blue ဆိုပြီးမှလာ color လေးတွေထွက်ခဲ့တယ်အဲ့တော့မြင်သာအောင်ပြောမယ်ဆိုလို့ရှိရင်ဗျာ iPhone 30 pro နဲ့ iPhone 12 pro series နဲ့ကကြတော့ကြီးလိုက်ဘာမှကွာခြားမှုကရှိမနေဘူးရုပ်ရည်ဆိုလို့ရှိရင်ပေါ့နော်အဲ့တော့ကျွန်တော်တို့ကိုကင်ထားတာက iPhone 30 series ဆိုလို့ရှိရင်မြင်သာအောင်လို့များသောအားဖြင့်ကဒီ sierra blue color လေးကိုကင်ကြတာများတယ်ဒါမှလည်း iPhone 30 series မှာသူကတည်သားမှာဆိုတော့လေအဲ့တော့လက်ရှိလာမယ့်ဒီ iPhone 40 series မှာတို့ရှိရင်လေတို့ရွေးထားတဲ့ color လေးက sierra purple ပဲမဆိုးဘူးလို့ဘယ်လိုဘယ်လိုမြင်လဲတစ်ချက်ကြည့်လိုက်ပါဦးချက်စရာလေး color လေးကကျွန်တော်ကတော့သဘောကျတယ်ဒီ color လေးကိုဘယ်လိုပြောရမှာပေါ့နော်
ဲ့တော့ဆက်ပြီးတော့ပြောမယ်ဆိုလို့ရှိရင်တော့ SOC ဘိုင်းမှာက Apple ကအမြဲတမ်း Android တစ်ခုခြေတန်းပို့တာလေးရှိတယ်ဆိုတာကိုလူရတာအတိပဲပေါ့နော်အဲဒါပေမဲ့ကျွန်တော်တို့ဒီနှစ်မှာ Apple ရဲ့ဒီ iPhone 40 series မှာတုံးမဲ့ SOC ဖြစ်တဲ့ A16 Bionic chip ကပြီးခဲ့တဲ့နှစ်ကထွက်ထားပြီးသားဖြစ်တဲ့ A15 Bionic chip လို့ပဲသူက 5 nanometer process နဲ့လာမယ်လို့သိထားတယ်ပဲအဲ့တော့ဟို Android phone တွေ flagship SoC တွေဖြစ်တဲ့ Snapdragon 801တို့ Dimensity 9000လောက်ကတော့မှဒီ 4 nanometer process ဖြစ်နေတဲ့အချိန်မှာ Apple အနေနဲ့တော့ဒါ 5 nanometer process နဲ့ကြံခဲ့တယ်လို့ပြောရမှာပေါ့နော်ဒါမှလည်းကျွန်တော်တို့ဘလို့တွေထပ်ပြီးတော့မှကြံပြအောင်မလဲဆိုတော့ဆက်ပြီးတော့မှစောင့်ကြည့်လို့လိုသေးတာပေါ့နော်နောက်တစ်ခုရှိတာက SoC ဘိုင်းမှာဆိုလို့ရှိရင်ဒီထက်ကိုပို့ပြီးတော့မှလူတွေတော်များပြောနေကြတယ်ဟောနေကြတယ်တရင်တစ်ခုရှိတယ်အဲ့ဒါကဘာလဲဆိုလို့ရှိရင်လာမယ့်ဒီ iPhone 40 Standard Version นี่ဖြစ်တယ်ဒီ iPhone 40 ရိုးရိုးနဲ့ iPhone 40 Max မှာဆိုလို့ရှိရင်သူကအရင်နှစ်ကတုံးခဲ့ပြီးသားဖြစ်တဲ့ A15 Bionic chip ကိုပဲပြန်ပြီးတော့တုံးပေးဦးမယ်လို့ကြားထားတာရှိတယ်ဆိုတော့စိတ်တော့မပြတ်သွားနိုင်ဘူးဒါဘာကြောင့်လဲဆိုလို့ရှိရင် Apple အနေနဲ့သူတို့ကလည်းဒါ chipset တွေကိုခန်းစားနေရပုံရပါတယ်ဟိုဒါတွေကလည်းလက်ရှိဘာမှတော့ official မဖြစ်သေးဘူးဆိုပေမဲ့ချိုးပြီးတော့မှချွေးသေးရမယ်ဆိုလို့ရှိရင်တော့အခုထွက်လာမယ့် A16 Bionic chip ကပြီးခဲ့တဲ့နှစ်ကထွက်ထားပြီးတော့ဖြစ်တဲ့ A15 Bionic chip ရဲ့ performance ကအစားမောင်းလဲဆိုတာအများကြီးကြုံသိတာကြီးခွာသွားမှာမဟုတ်ဘူးလို့ကျွန်တော်သိထားတယ်။ကောင်းလို့ကောင်းသွားမယ်အရင်တော့ခွာချောင်းမှုတွေဖြစ်မှာမဟုတ်ဘူး။အဲ့တော့ဒီရတိုင်းမှာလက်ရှိ A15 Bionic chip ဆိုတာလည်းလက်ရှိ performance ကအမြင့်ဆုံးအခြေအနေမှာရှိနေတယ်ဆိုတော့ဘာမှတော့ဒါသိပြီးတော့မှစိတ်ပူစရာတော့မတူဘူးလို့ကျွန်တော်ထင်ပါတယ်။အဲ့တော့ SOC ဘိုင်းကိုပြောရင်းနဲ့စကားဆက်သုံးလင်းပြောရမယ်ဆိုလို့ရှိရင်တော့ iPhone တွေကအရင်ကပူတယ်ဆိုတဲ့စကားတွေကဒီ iPhone 40 series ထွက်ပြီးသွားရင်တော့မျိုးသုံးသွားမယ်လို့ထင်ပါတယ်ပေါ့နော်။ဘာလို့လဲဆိုလို့ရှိရင် Apple အနေနဲ့ဒီနေ့ထင်းမှာကဒီ Vapor Chamber Cooling System ကိုတော်တော်လေးကိုသူတို့ PPCC စမ်းတမ်းနေတယ်ဆိုတဲ့သတင်းတွေထွက်ထားတာရှိတယ်။အဲဒါပေမဲ့အပြောတော့မစောနိုင်ဘူးကြာ။ဘာလို့လဲဆိုလို့ရှိရင်နောက်ထပ်ကြားထားတဲ့သတင်းတွေရှိသေးတယ်။အဲ့တော့ဘာလို့ရှိရင်ဒီ Cooling System ကိုလည်းသူတို့အနေနဲ့က Pro Version တွေမှာပဲသုံးပေးမယ်ဆိုတဲ့သတင်းပေါ့နော်။ဆိုတော့တော်ကျွန်တော်တို့လိုဒီ tech enthusiast တယောက်အနေနဲ့တော့ခုလိုမျိုး cooling system တွေပါလာတော့ကြိုးစားတာပေါ့နော်နောက်ထပ်ဒီလိုမျိုး cooling system နဲ့လို့ကျွန်တော်မျှော်လင့်တာက fast charging ပြ fast charging ကအရင် iPhone 13 Pro Max မှာတော့သူက 23W fast charging နဲ့ကျွန်တော်ချစ်သိခဲ့ရတယ်အခုလာမယ့် version မှာဆိုလို့ကျွန်တော်မျှော်လင့်တာကတော့ 30W တော့မဟုတ် 33W လောက်တော့ဖြစ်နိုင်အကောင်းဆုံးပိုင်းအကောင်းဆုံးပေါ့နော်အဲဒါက rumor လည်းမဟုတ်ဘူးသတင်းလည်းမဟုတ်ဘူးကျွန်တော်ဖြစ်စီနေတာကိုပြောပြပေးတာပေါ့နော်အဲ့တော့ဆက်ပြီးတော့ဒီ iPhone ရဲ့ကင်မရာဘိုင်းကို versatile ဖြစ်လို့ကန်ကျင်ကြတဲ့ mobile phone ဒီ photography သမားတွေအတွက်ဆိုလို့ရှိရင်တော့တည်ငောင်းတစ်ခုရှိတယ်။အဲ့ဒါပါလဲဆိုလို့ရှိရင်တော့ဒီနှစ်ထွက်လာမယ့် iPhone 40 series မှာကအရင်လို12 megapixel မဟုတ်တော့ဘဲနဲ့ 48 megapixel ထိတက်ပြီးတော့မှပါလာမယ့်တည်ငောင်းတွေထွက်လာတာရှိတယ်။အဲ့တော့ပြောမယ်ဆိုလို့ရှိရင် 12 megapixel နဲ့တော့မှ 108 megapixel ကိုတက်ပြီးတော့မှရှင်ဖိုင်နေတဲ့အနေအထားမျိုးမှာဒီ 48 megapixel ထိတက်လာပြီဆိုတော့ကဘယ်လိုမျိုးဒီ bezel binding technology တွေဘယ်လို combination of photography တွေနဲ့ပွဲထွက်လာမလဲဆိုတော့ကျွန်တော်တော်တော်လေးကိုစိတ်ဝင်စားနေပြီလို့ပြောရမယ်။ဒီအတိုင်းဟို iPhone ရဲ့ကင်မရာဘိုင်းဆိုတာကလက်ရှိမှာက DSLR တို့ဘာလို့ညာနေလဲ။နည်းနည်းသွားပြီးတော့မှဘယ်လိုပြောလဲ။မျက်စာပြစ်နေပြီလားလို့ကျွန်တော်ထင်မိတယ်ပေါ့နော်။ဒီထပါတာတွေကတော့ဟုတ်ပြီ။အဲ့တော့ဆက်ပြီးတော့မှပြောမယ်ဆိုလို့ရှိရင်တော့အခုကျွန်တော်ပြောခဲ့တာညှိနှိုင်းချက်တွေကတော်တော်များများနေပြီဆိုတော့အခုချိန်ရရင်တော့ပြန်ပြီးတော့ဒါတွေကိုရိုက်ချဖို့အချိန်တန်ပြီလို့ထင်ပါတယ်။ဆိုတော့စတာပါ။ကျွန်တော်မှနောက်ထပ်သတင်းဆိုတစ်ခုရှိပါတယ်။အဲ့ဒါဘာလဲဆိုလို့ရှိရင်တော့ဒီနှစ် iPhone 40 series ကအရင်တော့2020တုန်းကလို့နည်းနည်းနောက်ကျပြီးတော့မှထွက်လာနိုင်တယ်ဆိုတဲ့သတင်းပါပဲ။အဲ့ဘာလို့လဲဆိုတော့လက်ရှိဒီ iPhone တွေအနေနဲ့က China မှာ assemble လုပ်ရတာကိုလူတွေအတိပဲဗျာအဲ့တော့ China မှာလက်ရှိက COVID တွေပြန်ထားနေပြီးတော့မှ lockdown တွေချထားရတယ်ဆေးရုံတွေလည်းတချို့ဒါပိတ်ထားရရှိတယ်အဲ့တော့ဟိုဒီ iPhone ရဲ့ထုတ်လုပ်မှုကိုနည်းနည်းတော့ impact တော့ဖြစ်မှာပဲလေဆိုတော့ဒါကို Apple အနေနဲ့ကင်တွေကိုစရာနီလန်းကတော့ကျွန်တော်တွေးမိတာကနှစ်ခုရှိတယ်ဗျာနောက်ပထမတစ်ခုကတော့သူကဘာလဲဆိုတော့ဒီ iPhone 40 style ရဲ့တစ်ခုလုံးကိုနောက်ကျပြီးတော့မှဒီ auto bar မှာပဲဒါ make set တာရေနောက်ထပ်နီလန်းတစ်ခုကတော့ပြီးခဲ့တဲ့လိုပဲပေါ့နော်ဒီ line end မလေးခုတွေကမှနှစ်ခုကိုစနေမှာမှ make set ပြီးတော့မှဂျန်နေနှစ်ခုကိုဟို auto bar မှာ make set တာပေါ့နော်ကျွန်တော်အနေနဲ့ဆိုလို့ရှိရင်တော့ဟိုဒုတိယနီလန်းကိုပို့ပြီးတော့မှတဘောကြဘာလို့လဲဆိုတော့ကျွန်တော်တို့စနေမှာဖုံးနေတာရင်ခုန်လို့ရတယ်လို့ပြောရမှာပေါ့နော်โอเคဒါတွေကိုကိုလူတို့ဘယ်လိုမြင်လဲဆိုတော့ comment မှာလွတ်လပ်စွာပြောသားပေးပါအောင် video တော့ဒီလောက်ပါပဲကျွန်တော်တို့နောက်ဗီဒီယိုတွေ့ကြပါ